အားလုံးပဲမင်္ဂလာပါကိုတွေ့ပြီကျန်တာနဲ့ကြိုဆိုပါရစေဒီ series ကတော့ Python for beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုမှာကျွန်တော်တို့က Python ထဲမှာ command နဲ့ escape sequence တွေကိုလေ့လာမယ်ပေါ့နော်ပထမဆုံးတော့ကျွန်တော်အချိန်မဖြုံးမနဲ့ပိုက်ကြားမှုဖွင့်လိုက်မယ်ပြီးတော့ကျွန်တော် file အသစ်လုပ်မယ်ဒီမှာ project မှာ right click နှိပ်မယ် new Python file ကိုနှိပ်မယ်ပြီးတော့ ex3 လို့ထားမယ်ပြီးတော့ enter လုပ်မယ်ပြီးတော့ကျွန်တော်ဒီမှာ zoom လုပ်မယ်ကျွန်တော် print တစ်ခုရေးမယ်ပေါ့နော် print ရေးမယ်ပြီးတော့ hello world ရေးမယ်ပြီးတော့ run မယ် run တဲ့အချိန်ဒီမှာကျွန်တော် hello world လာပြီဒီကတော့မထူးဆန်းပါဘူးအဲ့ဗီဒီယိုမှာကျွန်တော်တို့တင်ထားဆိုတော့နောက်တစ်ခုကျတော့ Python ထဲမှာ command ဆိုတာဘာလဲပေါ့နော်ပုံမှန်ရေးပြမယ်ကျွန်တော်ဒီ code ကအရေးကြီးဥပမာဒီ code ကအရေးကြီးတယ်လို့ကျွန်တော်ရေးမယ်ပေါ့နော်ဒီမှာဒီ code က important ဆိုပြီးကျွန်တော်သူများကိုသိအောင်လို့ကျွန်တော်ဒီမှာရေးလိုက်ရပါတော့ရေးတဲ့အချိန်ဒီလိုရေးလို့မရပါဘူးဘာလို့လဲဆိုတော့ Python ထဲမှာ command ဆိုတာတစ်ခုရှိရပေါ့နော် command ဆိုတာဒီလိုရေးတဲ့အချိန်မှာဒီမှာ तू က error ပြပြီပေါ့နော်ဒီက code မဟုတ်ဆိုတော့ तू က code ဒီဥစ္စာကို code လို့ထင်တယ်လို့ तू ကသွား run ကြည့်တော့ error ပြပြီပေါ့နော်အဲ့ဆို command ဆိုတာဒီလိုလုပ်ရပါတော့ shell လေးထည့်ပေးပါ shell ထည့်ပြီးဒီမှာဘာရေး तू ကဒီ command ကိုမ run ဘူးเนาะ Python ထဲမှာ command ဆိုတာမ run ဘူး तू ကစာတခုခုနာမည်တွေပါညာမမေ့အောင်တခုခုနာမည်တွေထားမှုအတွက်ဒီ command လောက်ထားတာပေါ့เนาะပြီးတော့နောက်တစ်ခုရှိတယ် command မှာလည်း command နှမျိုးရှိရပါတော့တစ်ကြောင်းထဲရေးတဲ့ command နဲ့အများကြီးရေးတဲ့ command ပေါ့နော်နောက်တစ်ခုအများကြီးရေးတဲ့ command ကဒီလိုပေါ့နော်၃ခုပြီးတော့ဒီမှာဘယ်လောက်ရေးရကျွန်တော်ဥပမာပြမယ်this is ပြီးတော့ကျွန်တော်အောက်ချပြီးဒီမှာ comment လို့ရေးမယ်ဒီမှာ comment လို့ရေးမယ်ပြီးတော့ run မယ်ဒီမှာအဲ့ဒါမပြောက်အောင် comment လည်းနှမျိုးရှိပါတယ်ပြီးတော့ comment ကဒီအရှိမ program ရဲ့အရှိမရေးလို့မရပါဘူးကျွန်တော်ဥပမာရေးပြီးပြမယ်ကျွန်တော် share ထားမယ် this is comment ပြီးတော့ run တဲ့အချိန်မှာဒီ program လည်း comment ဖြစ်သွားပါပြီအဲကြောင့်ကျွန်တော်တို့က program ရဲ့အရှိမ comment ထည့်လို့မရဘူးပြီးတော့အနောက်မှာတော့ထည့်လို့ရပါတယ်ဒါပေမဲ့အရှိမထည့်လို့မရဘူးဒီ share ရဲ့အနောက်မှာထည့်လို့မရပါဘူးအဲ့ဆိုဒီမှာကျွန်တော်နောက်တစ်ခုကျတော့ကျွန်တော်ဒီ hello world လို့ကျွန်တော် print လုပ်မယ်နော် print လုပ်တဲ့အချိန် hello world ကနောက်တစ်ခု new line မှာလာပါတော့နောက်တစ်ခုအသစ် line မှာလာတယ်ဒီ hello world လို့ကျွန်တော်အသစ် line မှာမလာအောင်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဒီမှာဒီလိုထည့်လို့ရပါတယ်ဒီလိုလုပ်ပြီး n is equal to blank လို့ပြီးဒီလိုထားလို့ရတယ်ဒီမှာလုပ်တဲ့အချိန်မှာဒီမှာ new line မလာပါဘူးဒီမှာပဲပြန်ဆက်သွားပါတယ်ပြီးတော့ကျွန်တော်နောက်တစ်ခုကျတော့ဒီမှာ space ထားပြီး run တဲ့အချိန်ဒီမှာ space လာပြီးဘာထည့်ဒီမှာပြန်သူက comma ထည့်မယ်ဆိုလဲဒီမှာသူက comma ပေါ်လာပြီပေါ့နော်နောက်တစ်ခုကျတော့ကျွန်တော်ဒီ hello world လို့ကျွန်တော် hello ကိုကျတော့ apply မှာတွေ့ရှင်တယ် world လို့ကျတော့အောက် line မှာတွေ့ရှင်တယ်အတွက်ကျွန်တော်တစ်ခုတုံးအောင်ပါနော် Python မှာတစ်ခု
shall နဲ့ and ဆိုတဲ့ဥစ္စာသုံးတယ်ပေါ့ and ဆိုတဲ့ဥစ္စာကိုသုံးတာပေါ့နော်ပြီးတော့ကျွန်တော် run တဲ့အချိန်မှာဒီမှာ hello ကအပေါ်မှာ new line လုပ်မယ်ဆို shall and ဆိုတဲ့ဥစ္စာကိုသုံးတာပေါ့နော် hello ကျတော့အပေါ်မှာ wall ကျတော့အောက်မှာရောက်ပြီနော်ဒီ shut and ကိုဘာခေါ်လဲဆိုတော့ escape sequence လို့ခေါ်ပါတော့ကျွန်တော် comment နဲ့ရေးထားလိုက်မယ် this is a escape sequence လို့ရေးထားလိုက်မယ်ဒီမှာကျွန်တော်ဒီအောင်လဲescape comment လို့ရေးထားမယ်ကျွန်တော် escape sequence တွေလည်းအများကြီးရှိပါတယ်ကျွန်တော်ဒီအောင် internet မှာ Google မှာတွားပြီး search လုပ်ပြီးကြည့်လို့ရပါတယ်ဒီမှာ Python ကျွန်တော်ဒီလေးကို copy လုပ်မယ် Python escape sequence လို့ရေးလိုက်ပါပြီးတော့ဒီမှာ Python escape sequence ကိုရောက်လာမယ်ပထမလေးမှာဒီမှာအများကြီးရှိပါတယ်ဒီ T နဲ့က tab လေးလောက်တာပါဒီ B နဲ့က backspace လောက်တာ F နဲ့က form fit လောက်တာဒီမှာ send ကြည့်လို့ရပါတယ်ကျွန်တော် send ကြည့်မယ်ဒီတစ်ခုကို B နဲ့ကျတော့ backspace လောက်ပါနော်အဆိုဒီနေ့အတွက်ဒီလောက်ပါပဲနောက်ဗီဒီယိုကျရင်ကျွန်တော်တို့Python အကြောင်းတွေကိုပို့ပြီးလေ့လာမယ်နော်ကျေးဇူးတင်ပါတယ်